လူဒီဟာတာကားတွေများလာတဲ့အတွက်တော့ကျွန်တော်အနေနဲ့တော့ဟိုအပြစ်မပြောရင်ဘာလို့ဆိုကျွန်တော်လည်းဟာတာကားကြိုက်တာကိုပြောရတာပေါ့နော်ပြေးတိုက်တွေလည်းပြောအစိတ်တော့မဖြစ်ရင်ပြီးတာပဲဟာတာပဲဖြစ်ဖြစ်အိမ်တော်ကြီးပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့ရုပ်ရှင်ကားတွေကအစိတ်တော့ကင်းမှုတော့လိုတယ်အဲဟာတာကားဆိုပြီးတော့တချို့တော့ပေါကားလို့ပြောတယ်ကျွန်တော်ကတော့ပေါကားလို့မမြင်ဘူးသူတို့ဒါဟာတာနဲ့သူတို့ရဲ့အဆင်ရှိသလောက်ဖြော်ပြနေကြတာပဲပေါ့အတကားတွေကိုကျွန်တော်ကြိုက်တယ်ကြိုက်တယ်အဲ့ဒါဟိုပြေးတက်လည်းကြိုက်မယ်ထင်တယ်ပြေးတက်ကြိုက်လို့လည်းဟာတကားတွေကကြိုက်နေကြရတာပေါ့နော်အဲ့ဒါပါပဲစားတော့ဖတ်စီခြင်းပဲလीပေါ့စားတွေကလည်းတကယ်တမ်းကျတော့မှီညမ်းနေပါပဲဒီခစ်မှာလीဖတ်စီခြင်းကဆရာမောင်ထင်းရဲ့စာပေအညွန့်ဆိုတဲ့စာအုပ်ရှိပါတယ်အဲ့စာပေအညွန့်ကိုလည်းဖတ်စီခြင်းတယ်နောက်ရင်တော့ရွှေဦးတော်တို့ဒုက္ကုံရွှေမြားတို့နော်ဆရာမြတ်တန်းတင့်တို့ဆရာမြတ်တန်းတင့်ဆိုရင်ဂေါနဝတ်တဝင်းကိုဘာသာပြန်တဲ့ခါမှာတကယ်ကောင်းတာပါဘာသာပြန်นี่တကယ်ကောင်းတာမျိုးလေးတွေပေါ့ကလေးတွေကိုအဲ့ဒီအရသာခံစီနေတာပေါ့ဟိုကိုကအဖိုးကြီးဖြစ်လို့ပြောတာမဟုတ်မဥပုံညာဝတ္ထုလေးဘုံတို့နော်စသည်အပြင်ပေါ့အဲ့ဒါမျိုးလေးတွေဖတ်ပေးကြပါရှေးစာပေတွေလည်းဖတ်ပြီးတော့အရသာခံကြည့်ကြပါအဲ့ဒီခါမှာဟိုကိုယ့်ရဲ့အမှုပညာအားတွေရောစိတ်အားတွေရောတက်လာပါလိမ့်မယ်အဲ့ဒါလေးပဲလက်ဆောင်ပေးကြပါအတကားတွေများလာတဲ့အတွက်တော့ကျွန်တော်အနေနဲ့တော့ဟိုအပြစ်မပြောရင်ဘာလို့ဆိုကျွန်တော်လည်းဟာတကားကြိုက်တာကိုပြောရတာပေါ့နော်ပြေးတိုက်တွေလည်းပြောအစိတ်တော့မဖြစ်ရင်ပြီးတာပဲဟာတာပဲဖြစ်ဖြစ်အိမ်တော်ကြီးပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့ရုပ်ရှင်ကားတွေကအစိတ်တော့ကင်းမှုတော့လိုတယ်အဲဟာတာကားဆိုပြီးတော့တချို့တော့ပေါကားလို့ပြောတယ်ကျွန်တော်ကတော့ပေါကားလို့မမြင်ဘူးသူတို့ဒါဟာတာနဲ့သူတို့ရဲ့အဆင်ရှိသလောက်ဖြော်ပြနေကြတာပဲပေါ့အတကားတွေကိုကျွန်တော်ကြိုက်တယ်ကြိုက်တယ်အဲ့ဒါဟိုပြေးတက်လည်းကြိုက်မယ်ထင်တယ်ပြေးတက်ကြိုက်လို့လည်းဟာတကားတွေကကြိုက်နေကြရတာပေါ့နော်အဲ့ဒါပါပဲအကယ်ဒမီရောက်ဖို့လည်းအရင်လွယ်လို့မချင်းကြီးပြဆရာအဲ့ဒီလိုတော့မပြောလို့ဒါပေမဲ့ရိုက်ကူးရေးတို့ဥမာတော့ဟိုဒီခုတချင်းနေပေါ့တချင်းနေတွင်းနေအစပြီးတော့အရင်နဲ့တော့မတူတော့ဘူးအရင်လိုတော့ခဲခဲမရှိတော့ဘူးလွယ်လာတော့အရင်တော့ရုပ်ရှင်ရိုက်ဖို့ဆိုရင်ဖလင်းနေလို့တာပေါ့အဲ့ဒီဖလင်းကတလိမ့်မှမှဘလောက်ရှိမလဲ၄မိနစ်စာလောက်ရှိတာလေအဲ့တော့တခါရိုက်မှ၄မိနစ်အခုကဘလောက်ရိုက်တနားရီလောက်ကြအောင်ကိုဟုတ်လားပြောဆိုရိုက်လို့ရတာသူကဖုန်းလေးတွေ stick လေးတွေဖြစ်လာပြီနော်အများကြီးချိန်ရဖုန်းကရုပ်ရှင်ရိုက်တာ film မောင်မှာမှအယုတ်ထင်ရတာပေါ့နော်အဲ့တော့ဓာတ်ကွာခက်နေတာပေါ့မတချင်းသွင်းနေဆိုလေကိုတို့ဟိုဆိုတဲ့လူရောတီးတဲ့လူရောဘာရောအကုန်လုံးရှိမှသူကတချင်းသွင်းလို့ရတာဟိုတုန်းကအခုတော့မဟုတ်လေဆိုတဲ့လူရယ်တတ်တ်ပဲဒီလိုရတဲ့တတ်ပြီးတော့နည်းနည်းလွယ်တယ်လူဖြစ်တော့ဘူးအဲ့ဒါပါပဲအဲ့တော့ရုပ်ရှင်ရတာကတော့အရင်တော့ဖလင်းရှိမှရိုက်လို့ရတယ်အခုကတော့မလိုတော့ဘူးနော်စတိတ်လေးရှင်ရိုက်လို့ရတယ်ဆိုတော့လွယ်တဲ့အောင်ထင်ရတော့ဘူးဒါပေမဲ့အမှုပညာလို့ဆိုတော့နည်းနည်းခက်တော့ကာလာပညာပင်းတော့တွေ့ရတာနည်းလားနည်းနည်းနည်းဒီလိုပြောကြည့်အောင်ဥမာကိုတို့မြန်မာကားတွေမပြောနဲ့ပေါ့နိုင်ငံခြားကားတွေပေါ့နိုင်ငံခြားကားတွေကြည့်ရတာခုကအရင်နဲ့တော့မတူတော့ဘူးပေါ့အရင်ကဆိုတော့ကိုတို့ရိုမန်ဟောလီဒူးတို့ကတော့ကိုတို့ကြည့်ရင်ဒီနေ့ဒီဆွဲရနေတာပေါ့နော်အာတကဟိုင်းနူးတို့စသည်အရင်ပေါ့နော်ဟိုဒီနေ့ပေါ့ဟိုတော်တော်များများကားတွေပေါ့နိုင်ငံခြားကားတွေကြည့်လိုက်ဆွဲတဲ့ကားတွေဒါခင်ဗျားတို့လည်းကြည့်ရမှာပဲအခုဒီဘက်မှာကားတွေကြတော့နည်းနည်းမျက်လက်ဆန်သွားတဲ့ကားမျိုးတွေပေါ့နော်တမျိုးပဲပေါ့ဟို digital ကိုတို့နေ effect တွေအားကူးတဲ့ကားမျိုးတွေဖြစ်သွားတာပေါ့အဲ့လိုတော့ကြွားသွားမှတင်တယ်အဲ့တော့မြန်မာကားမမို့နိုင်ငံတကာမှာလဲအဲ့လိုပဲအရင်လိုဆွဲလောက်တဲ့ဟိုမှာဘယ်နာတို့လို10 commencement ဆိုလို့မာကူဒီမှာဆိုရင်ဒါဒီနေ့ပြတာအိမ်မက်အိမ်မက်အိမ်မက်ကာယံဆိုရင်တော့ဒါ musical ရုပ်ရှင်ကားတစ်ခုပေါ့နော်ဒါမျိုးရှားလဲရှားပါလေတော်တော်ရှားတယ်မြန်မာနိုင်ငံမှာဆိုမနိုင်ငံကျောင်းမှာဆိုရင် website story တို့ဟုတ်လားနော်အဲ့နောက်တစ်ခါကျတော့ဟို singing in the rain တို့ဒီလိုဟာမျိုးတွေရှိတယ်အဲ့ဟာတွေဆွဲခဲ့တာပဲအခုအဲ့လိုဆွဲလာဆိုဟိုလာလာလန်းလာဗာလေလာလာလန်းအဲ့ဒါအဲ့ဒါလောက်ဟာရှော့အဲ့လိုကွာကွာသွားတာတွေရှိတာပေါ့အဲ့တော့သူခင်းတဲ့သူလို့ပဲပြောပါဆိုကိုကိုတို့ခင်းတယ်မှာတော့တကယ်ဂန္ဓဝင်ကြီးတွေဖြစ်တယ်ဒီခင်းမှာဂန္ဓဝင်နေသွားရဆိုတော့ကိုမပြောလို့သူခင်းတဲ့သူပဲသူပြည့်တဲ့နဲ့သူသူကြိုက်နေမယ်လို့ဒါလေးပဲပြောချင်တာပေါ့အဲ့တော့အဲ့ဒီပုံမှာပဲဟိုသူပြည့်တဲ့နဲ့သူအမှုပညာနဲ့သူကသူဟိုပုံမှန်လေးသွားနေသဘောကျစရာပါအစိတ်တော့မဖြစ်ဖို့ပဲရည်ကြည့်တာဟုတ်ပါဘူး
နည်းနည်းတော့ဒူမှာပေါ့ music music ရေရတော့ဒီလိုရိုက်ချက်တို့ဒီလိုကာရာခုံတာတို့ရှိမှာပဲအဲ့ဒီတော့ခုန singing in the rain เนี่ยပုံစံမျိုးလေတွေ့တာပဲတော့ဒီလိုတော့ပြောလို့မရဘူးထင်တယ်လာလာလန်းဆိုရင်လာလာလန်းတရကြီးကူးမချင်ပြီးတာပဲလေနော်ဒါတည်းခုနဲ့တခုကတော့အနုပညာဆိုတော့ရှက်တွင်နေတာဟုတ်နော်ကိုတော့ကခုနဟာလေးပဲနမူနာပေးကြစို့နော်တချင်းတွင်းတယ်ဆိုတဲ့လူကလည်းမှားလို့မရအောင်နော်တီးတဲ့လူကလည်းမှားလို့မရအောင်တယောက်မှမှားလို့မရအောင်စီးဝါလည်းမှားလို့မရအောင်တယောက်မှားရတဲ့အကုန်ပြန်တွင်းမယ်အကြုံမှုမှာပါနော်အကြုံမှုရုပ်ချက်မှလည်းဒီတိုင်းပဲတယောက်မှားလို့မရအောင်သူကဒီခေတ်မှာဆိုရင်မှားလို့ရတယ်တော်တော်များများမှားလို့ရတော့ဘာဖြစ်သွားလဲမှားလို့ရတော့ဘာဖြစ်သွားလဲပေါ်သွားတာပေါ့အဲ့ဒါပဲဘုံကတော့မရဘူးအာဂျိုမန်တဲတခါအဲ့မှာခွန်အားဆိုင်ပြီးတော့တခါလေကိုမရင်သူ့အားနာစရာဘူးဟုတ်တယ်မလားအားထဲ့တာပေါ့အဒီကစ်မှာတော့အဲ့လိုအားထဲ့တာဒီများနဲသလားလို့ပဲဟိုတွေးစုရတာပေါ့ဒါပါပဲစာတော့စာတော့ဖတ်စီခြင်းလေလीဘုံစာတွေကလည်းတကယ်တမ်းကျတော့မှီညမ်းနေပါပဲဘုံကပထမဆုံးရတဲ့ကာကာဘာလဲဆိုတော့အကယ်ဒမီရတဲ့ကာကာအင်းရတနာဘုံလားเจรณาบุญทําไมเนาะเจรณาบุญโนผู้ปิ้งชูรุโหราปันตมันสาวรุสัตติอะเนดาเนี่ยแหละตูอ่ะหมิญญันนี่เวหมิญญันนี่เวตลอดเลยดีหมิญญันนี่เนี่ยเวกูรู้ว่าจี้ปิ้งลาပြီးတော့ဓာတွေကိုဘာသာပြန်တဲ့ဆရာကြီးတွေหมิญญันပြုတဲ့ဆရာကြီးတွေကိုပဲကျေးဇူးတင်ရတာပေါ့ဒီခေတ်မှာလीဖတ်စီခြင်းน่ะဆရာမောင်ထင်းရဲ့စာပေအညွန်းဆိုတဲ့စာအုပ်ရှိပါတယ်အဲ့စာပေအညွန်းကိုလည်းဖတ်စီခြင်းနဲ့နောက်ရင်တော့ရှူတောင်းတို့ဒဂုံရွှေမြားတို့เนาะဆရာမြတ်တန်းတင့်တို့ဆံမြတန်းတင့်ဆိုရင်ခေါင်းဝတ်တဝင်းကိုဘာသာပြန်တဲ့ခါမှာတကယ်ကောင်းတာပါဘာသာပြန်นี่တကယ်ကောင်းတာမျိုးလေးတွေပေါ့ကလေးတွေကိုအဲ့ဒီအရသာခံစီနေတာပေါ့ဟိုကိုကအဖိုးကြီးဖြစ်လို့ပြောတာမဟုတ်မဥပုံညာဝတ္ထုလေးဘုတ်လို့နော်စသည်အပြင်ပေါ့အဲ့ဒါမျိုးလေးတွေဖတ်ပေးကြပါရှေးစာပေတွေလည်းဖတ်ပြီးတော့အရသာခံကြည့်ကြပါအဲ့ဒီခါမှာဟိုကိုယ့်ရဲ့အနုပညာအားတွေရောစိတ်အားတွေရောတက်လာပါလိမ့်မယ်အဲ့ဒါတွေပဲလက်ဆောင်ပေးကြပါ